တခိုင်ပြည်နယ်တန်တွဲခရိုင်အင်းတော်မြို့နယ်ကရွာတရွာမှာအစ္စလာမ်ဘာသာဝင်ကမန်းနဲ့ဗုဒ္ဓဘာသာဝင်ရခိုင်လူမျိုးတို့ချို့ကြအချင်းဖြစ်ရာကနေကမန်းလူမျိုးတွေရဲ့နေအိမ်အနည်းဆုံးနှလုံးခန့်မိရှို့ဖျက်ဆီးခံခဲ့ရတယ်လို့သိရပါတယ်။စက်တင်ဘာ28ရက်နေ့ကစတင်ခဲ့တဲ့ပြည်ပကကြောင့်အစ္စလာမ်ဘာသာဝင်တွေစိုးရိမ်ပြီးအိမ်တွေထဲမှာပုံအောင်နေကြရတယ်လို့ AP နဲ့ Writer သတင်းဌာနတွေကဒီကနေ့မှရေးသားပါတယ်။မနေ့က200နီးပါးရှိတဲ့လူအုပ်ကြီးကမွတ်စလင်တွေနေထိုင်တဲ့အိမ်နှလုံးကိုမိရှို့ပြီးတော့ဗလီကိုဝိုင်းထားတဲ့အတွက်ရဲတွေကတနက်ဖောက်လူစုခွဲပြီးတော့စူပူအကြမ်းဖက်တာတွေကိုထိမ့်သိမ်းခဲ့ရတယ်လို့လည်းသတင်းတွေမှာဖော်ပြထားပါတယ်။ဒီကနေ့တန်တွဲမြို့မှာအခြေအနေတည်တည်ငြိမ်ငြိမ်ဖြစ်နေပေမဲ့လို့အကြမ်းဖက်စူပူမှုတွေဖြတ်ဖြစ်လာမလားဆိုပြီးတော့မြို့ကန်တူတူကစိုးရိမ်နေတယ်လို့လည်းသတင်းတွေမှာဖော်ပြထားပါတယ်ခင်ဗျာ။နိုင်ငံတော်မှာအကြမ်းဖက်ပြိပခတွေထပ်မဖြစ်ဖို့အတွက်မြန်မာနိုင်ငံနဲ့သီရိလင်္ကာနိုင်ငံကဗုဒ္ဓဘာသာဝင်တွေကိုတိဘက်ဘုန်းတော်ကြီးဒလိုင်လာမာကမြစ်တာရက်ခံလိုက်ပါတယ်။အိန္ဒိယနိုင်ငံဒါရန်ဆလာမြို့တော်ကတိဘက်ဗုဒ္ဓဘာသာကျောင်းတော်မှာတရားဟောကြားရာမှာဖုန်းတော်ကြီးဒလိုင်လာမာကအခုလိုထည့်သွင်းပြောဆိုလိုက်တာဖြစ်ပါတယ်။မကြာသေးခင်ကမြန်မာနိုင်ငံနဲ့သတိလင်္ကာနိုင်ငံတွေမှာဗုဒ္ဓဘာသာဝင်တွေနဲ့မွတ်စလင်တွေအကြားပြိပခကြုံတွေ့ခဲ့ရတဲ့အကြောင်းဒီပြိပခတွေကြောင့်မြန်မာဗုဒ္ဓဘာသာဖုန်းတော်ကြီးတချို့ဆိုရင်အကျန့်ဖက်သမားတွေအဖြစ်ခေါ်ဆိုသတ်မှတ်ခံခဲ့ရတာကိုဝန်ထဲဘွယ်ကကြုံခဲ့ရအကြောင်းဖုန်းတော်ကြီးဒလိုင်လာမာကပြောပါတယ်။ဒါအပြင်မကြာသေးခင်ကချက်သမားနိုင်ငံမှာပြုလုပ်တဲ့ Foreign 2000ကြီးလာခံကိုသွားရောက်စဉ်ကငြိမ်းချမ်းရေးနိုဘယ်ဆုရှင်ဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံစကားပြောခဲ့ရပြီးဒေါအောင်ဆန်းစုကြည်ဟာလည်းမြန်မာနိုင်ငံကအကြမ်းဖက်ပြိပခတွေနဲ့ပတ်သက်လို့စိုးရိမ်ပူပန်မှုတွေရှိရဆိုတာသိခဲ့ရကြောင်းလည်းဖုန်းတော်ကြီးကမိန့်ပါတယ်လူသားတွေအနေနဲ့မိမိတို့ရဲ့ဘာသာတရားကိုးကွယ်ယုံကြည်တာနဲ့တစ်ချိန်တည်းမှာလည်းသူတစ်ပါးရဲ့ဘာသာတရားကိုလေးစားမှသာလည်းမတူကွဲပြားတဲ့ဘာသာတွေအကြညီညွတ်မှုရရှိနိုင်မယ်လို့ဖုန်းတော်ကြီးဒလိုင်လာမာကတရားဟောရာမှာထည့်သွင်းဟောကြားတော်ပါတယ်ခင်ဗျာ